video မှာပြောပြပေးသွားမယ် After Effects သင်ခန်းစာကတော့ four main keyframe လို့ခေါ်ပါတယ် keyframe ဆိုတဲ့သဘောတရားကတော့ animation လုပ်တဲ့နေရာမှာတည်တင်တည်ထိုက်တဲ့မဖြစ်မနေတိကိုတည်ထားရမယ်အကြောင်းအရာလေးတွေပဲဖြစ်ပါတယ်เนาะနည်းစနစ်လေးတွေပဲဖြစ်ပါတယ်အဲ့တော့ keyframe ကိုဘယ်လိုပေးရသလဲအဲ့ keyframe မှာ After Effects မှာအရေးပါဆုံး၄ခုပေါ့เนาะအဲ့၄ခုအကြောင်းကို four main keyframe အနေနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်After Effects Lesson တွေထဲမှာဒီ video လေးကနေစပြီးတော့ animation ကိုစတင်ပြီးလို့ပြောလို့ရပါတယ်ဒါကြောင့် animation ကိုစိတ်ပါဝင်စားတဲ့သူတွေအနေနဲ့ဒီ video လေးကိုအဆုံးထိကြည့်ရှုပေးကြဖို့အရင်ဆုံးမေတ္တာရပ်ခံချင်ပါတယ်အခုလောလောဆယ်ကျွန်တော်တို့အတူတူ Adobe After Effects software တွေကိုတွားရောက်ပြီးတော့လေ့လာကြည့်ကြအောင် Four main keyframe အကြောင်းကိုပြောခင် animation ဆိုတဲ့သဘောတရားကိုပြပြပါမယ် animation ဆိုတာကတော့ဘာလဲဆိုရင်ဒီကငြိမ်သက်နေတဲ့ image တွေကိုပေါ့နော်ငြိမ်သက်နေတဲ့ image တွေကိုလှုပ်ရှားပြောင်းလဲစေတာကို animation လုပ်တယ်လို့ခေါ်ပါတယ်။ဒီကဘာတွေလှုပ်ရှားပြောင်းလဲမလဲဆိုတာအခြေခံအကျဆုံးဒီ four main keyframe ဆိုတာလေးရှိပါတယ်။နံပါတ်1ကတော့ဘာလဲဆိုတော့ position ဖြစ်ပါတယ်။ position ဆိုတာကတော့နေရာတစ်ခုကနေတစ်ခုကိုရွှေ့ပြောင်းတာလှုပ်ရှားတာပေါ့နော်။ဥပမာဘယ်ကနေညာအညာကနေဘယ်ဓမ္မမို့အောက်ကနေအပေါ်အပေါ်ကနေအောက်စသဖြင့်ပေါ့နော်။အဲ့လိုမျိုးလှုပ်ရှားတာကို position လို့ခေါ်ရပါတော့။ ဒီမော်ရောင် solid 4000တုံးလေးကို position နဲ့ရွေးရှားကြည့်မယ်။အဲ့တော့ဒီ layer လေးကို select မှတ်မယ်ပြီးသွားရင် position ကိုခေါ်မယ်ဆိုရင် shortcut ကလေးကတော့ P ဖြစ်ပါတယ်။တကယ်လို့ကျွန်တော်တို့အဲ့လိုမျိုး shortcut တွေမခေါ်ဘဲနဲ့ဒီကို select မှတ်ထားတဲ့ layer ရဲ့ဒီဘက်ထိပ်ကမြားလေးကိုဖွင့်ချလိုက်မယ်ဆိုရင်လည်းသူနဲ့ဆိုင်ရာ transform အောက်မှာအကုန်လုံးပေါ်လာမယ်ပေါ့နော်။အဓိကလိုအပ်တဲ့အကြောင်းအရာတွေတကယ်တမ်းကိုလိုအပ်တာ position တစ်ခုပဲလိုအပ်တာကျန်တာတွေကိုမမြင်ချင်ဘူးပေါ့နော်။ကျန်တာတွေ position တစ်ခုတည်းကိုလုံးမဲ့ဟာကိုကျန်တဲ့စာတွေပါမြင်နေရမယ်ဆိုရင်မျက်စိနှောက်တယ်ပေါ့နော်မျက်စိနှောက်တယ်ဖြစ်တဲ့အတွက်ကြောင့်မလို့သူကိုလိုတဲ့ဟာကိုပဲယူမှာဖြစ်တဲ့အတွက်ကြောင့်မလို့ position ကိုပဲကျွန်တော်ခေါ်မှာပေါ့နော်အဲကြောင့်ဒီလေးကိုနှိပ်လိုက်မယ်ဆိုရင် position တစ်ခုပဲပေါ်လာပါလိမ့်မယ်အဲ့တော့ position မှာဆိုရင်ဒီမှာရေးထားလဲဆိုတော့960 540ရှေ့ကတန်ဖိုးကတော့ဘာကိုကိုစားပြုလဲဆိုတော့ x coordinate ကိုကိုစားပြုပြီးတော့နောက်ကတန်ဖိုးကတော့ y coordinate ကိုကိုစားပြုပါတယ်ဒီမှာဆိုတော့ကျွန်တော်သင်ကြားသဘောတရားအရာပါပဲ xy coordinate system two dimension system ဖြစ်ပါတယ်ပေါ့နော် x ဆိုတာကတော့တော်တော်များသိကြပါလိမ့်မယ် x ဆိုတာကတော့ horizontal လို့ခေါ်တဲ့ဘယ်မှညာဒီ direction ကို x direction လို့ခေါ်ပြီးတော့ y ဆိုတာကတော့အောက်ကနေပေါ် direction ပေါ့နော်အဲ့ဒါကိုကျွန်တော်က y direction y ဝင်ရိုးဆိုပြီးတော့ကျွန်တော်တို့ကသတ်မှတ်ခေါ်ပေါ်ကြတယ်ပေါ့နော်အဲ့တော့ xy coordinate system ကတော့2D system ပေါ့နော် 2 dimension system တကယ်လို့များ 3 dimension system 3D system ဆိုရင်တော့ xyz coordinate system ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ဒီမှာကတော့ x နဲ့ y နှစ်ခုပဲဆိုတော့ 2D ဆိုတာကိုသိထားတယ်ပေါ့နော်အဲ့တော့ဒီကအရှိမကမြင်ရပြီဆိုရင်ဒါ x ကိုကိုစားပြုပြီးတော့နောက်မှာမြင်ရတဲ့ကိန်းဂဏန်းဟာ y ကိုကိုစားပြုရဲဆိုတာကိုသိနေရမယ်ပေါ့အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က x ဆိုတဲ့ဟာလေးကိုဖိပြီးတော့ကျွန်တော်က mouse လေးနဲ့ဖိပြီးတော့ဘယ်နေရာကျွန်တော် adjust လုပ်လို့ရတယ်အဲ့ဒါဆိုရင်သူကx coordinate မှာပဲသူကသွားလိမ့်မယ်ပေါ့နော် y ပေါ်အောက်ကိုသူကသွားမှာမဟုတ်ဘူးပေါ့နော်တကယ်လို့များကိုက y ကဏ္ဍကနေကင်ပြီးတော့ mouse ကိုဘယ်ညာ adjust လုပ်ကြည့်မယ်ဆိုရင်သူကအပေါ်အောက် y direction အတိုင်းပဲသွားတာကိုတွေ့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီ solid အတုံးပေါ်ကနေပြီးတော့ပဲ mouse နဲ့ဖိပြီးတော့လိုအပ်တယ်လို့စိတ်ကြိုက်ဖိပြီးရွှေ့လို့လည်းရပါတယ်ကိုယ်အဆင်ပြေတယ်လို့ရွှေ့လို့ရပါတယ်ဒါတော့လွတ်လွတ်လပ်လပ်ဒီပေါ်ကနေဖိပြီးတော့ကျွန်တော်စိတ်ကြိုက်ရွှေ့တာပေါ့ဒါပေမဲ့အဲ့ဒါကဘာရှိလဲဆိုတော့ဒီတစ်ခုတည်းရှိနေတော့အကြောင်းမဟုတ်ဘူးတခြားသောဒီ layer တွေတအားများသွားပြီဆိုရင်တော့မှားပြီးတော့ကင်တက်တယ်ရွှေ့တက်တယ်ပေါ့နော်အဲကြောင့်ဒီကနေရွှေ့တာတော့ပိုပြီးစိတ်ချရတယ်ပေါ့နော်ဒါကတော့စိတ်ကြိုက်ကိုလိုသလိုရွှေ့ပါရပါတယ်အဲ့တော့ညီမတို့က animation တစ်ခုလုပ်မယ်ပေါ့နော်ဒီ4003လေးကဘယ်ကနေညာကိုရွေ့ရှားသွားတဲ့ animation လေးကိုလုပ်မယ်ဆိုတော့သူ့ကိုကျွန်တော်တို့ကဘယ်ကိုလိုမျိုးလေးဖိပြီးတော့ရွှေ့လိုက်မယ်ဒါမှမဟုတ်ဒီကနေ x axis တိုင်းဒီဘက်ဘက်ထိပ်ကိုပို့လိုက်မယ်ပေါ့နော်ဆိုကြပါစို့တိကျဖြစ်သွားအောင်200ရဲထည့်လိုက်မယ်ပေါ့နော်ဒီရှေ့ကတန်ဖိုးလေးကို click တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီလိုမျိုးပေါ်လာရင်ဒီမှာ200ဆိုပြီးတော့ထည့်လိုက်မယ် okay 200အဲ့တော့ animation လုပ်ပြီဆိုရင်သူကဘာလဲဆိုတော့လှုပ်ရှားပြီဆိုရင်သူက video သဘောမျိုးဖြစ်သွားပြီเนาะအဲ့တော့သူ့မှာဘာလို့လဲဆိုတော့အချိန်တစ်ခုလိုလာပါတယ်ဟုတ်ပြီအချိန်လိုလာတဲ့အတွက်ကြောင့်မလို့ဒီ4000တုံးလေးကဘယ်ကနေဘယ်ကိုသွားမှာလဲဆိုတာကိုအရင်ဆုံးသိရမယ် x တန်ဖိုး200ဆိုတဲ့ position ကနေမှတစ်ဆင့် x တန်ဖိုး1900ကိုသွားမယ်ဆိုတာเนาะဘယ်အချိန်ပိုင်းတွင်းလဲဆိုတာကွာသတ်မှတ်ပေးဖို့လိုပါလိမ့်မယ်0ဆိုတဲ့အချိန်မှာဒီ orange solid ကလေးကဒီ200ဆိုတဲ့ position နေရာမှာရှိတယ်ပေါ့နော် x တန်ဖိုး200ဆိုတဲ့ position နေရာမှာရှိတယ်ဆိုတဲ့ဟာကိုကျွန်တော်ကသတ်မှတ်ချက်ပေးထားမှာဖြစ်ပါတယ်အဲ့တော့အဲ့ဒါကို keyframe ပေးမယ်ဆိုရင်ဘယ်နှမှာပေးရလဲဆိုတော့ဒီ position ဆိုတဲ့စာလေးမှာ keyframe သင်္ကေတနဲ့အဲ့ပေါ် mouse pointer လေးတင်လိုက်မယ်ဆိုရင်
keyframe သင်္ကေတဖြစ်ကြောင်းကိုအမှာစာနဲ့ပြလိုက်မယ်ပေါ့နော် keyframe ဆိုတဲ့သင်္ကေတလေးကဘယ် software မှာမဆိုဒီလိုပုံစံနဲ့ပဲသူကသတ်မှတ်ချက်ရှိပါတယ်သဘောတရားပါနဲ့တူလဲဆိုတော့ stopwatch လိုမျိုးပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးလေးကို keyframe သင်္ကေတအနေနဲ့သတ်မှတ်ထားလေးရှိပါတယ်ဒီတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာ0မှာ keyframe တုံးလေးပေါ်လာပြီပေါ့နော်အဲ့ဒါလေးကဘာလဲဆိုတော့သူကသိသွားပြီဒီ software ကဒီ0ဆိုတဲ့အချိန်မှာဒီ solid ကပေါ့နော်ဒီ solid တုံးကဒီသတ်မှတ်ထားတဲ့ position မှာဘယ်လိုပဲဖြစ်ဖြစ်ရှိနေရမယ်ဆိုတဲ့သဘောကိုသူကသိသွားပြီပေါ့နော်အဲ့တော့နောက်ထပ်3စက္ကန့်အကြာပေါ့နော်3စက္ကန့်အကြာကိုသွားမယ်3စက္ကန့်အကြာမှာဒီဘက်ကိုရောက်သွားမယ်ဆိုတော့3စက္ကန့်အကြာဖြစ်တဲ့3စက္ကန့်ကိုဒီကနေဖိရွှေ့ပြီးတော့လည်းသွားလို့ရတယ်ဒါမှမဟုတ်ဒီမှာ300ရဲ့ထည့်လိုက်ရင်လည်းရတယ်ပေါ့နော်ဒါအရှိမ lesson တွေမှာတော့ပြခဲ့ပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီပြီးသားဖြစ်မှာပါအဲဆိုရင်3စက္ကန့်ကိုရောက်သွား timeline indicator လေးကို3စက္ကန့်ရောက်သွားပြီအဲဆို3စက္ကန့်အချိန်မှာသွားပမာရှိရမလဲဆိုတော့ခုနပြောတဲ့ h tempo 1900ဆိုတဲ့နေရာမှာရှိရမယ်အဲ့တော့ဒီကနေပဲဖိပြီးတော့ပဲရွှေ့ဓမ္မမဟုတ်ကဏ္ဍတိကျနဲ့ပဲရိုက်ပဲထည့်ပေါ့နော်ဒီမှာတော့ကဏ္ဍနဲ့ပဲထည့်လိုက်ပါမယ်1700 okay အဲ့ဆိုရင်ပြောင်းလဲမှုလုပ်လိုက်ပြီဟေ့ဆိုတာနဲ့ဘာဖြစ်သွားပြီလဲဆိုတော့သူက auto keyframe တစ်ခုနောက်ထပ်ပြီးတော့ဝင်သွားတယ်အဲ့ဒါဘယ်ချိန်မှာလဲဆိုတော့3စက္ကန့်ဆိုတဲ့အချိန်မှာဒီလိမ္မောရောင် solid တုံးလေးက1900တန်ဖိုးရှိတဲ့ H position ကိုရောက်ရှိသွားပြီအဲ့တော့သူကသိသွားပြီအဲ့တော့0စက္ကန့်မှာကျတော့ဒီဘက်ထိပ်ကဒီညမှာနေတယ်နောက်3စက္ကန့်အရောက်မှာကျတော့ဒီကိုရောက်သွားမယ်အဲ့တော့သူတို့နှစ်ခုကလှုပ်ရှားပြောင်းလဲသွားပြီဟောဒါဆိုရင်သူအချိန်လေးကပြောင်းလဲသွားပြီဖြစ်ပါတယ်ဒီအဲ့လိုမျိုးရွေ့ရှားပြောင်းလဲသွားတာကိုကျွန်တော် animation လို့ခေါ်ပါတယ်ဒီ4000တုံးလေးဟာကျွန်တော်တို့က keyframe မပေးမချင်းအထိကတော့သူကတော့ငြိမ်သက်နေမှာပဲသူက position ကို keyframe ပေးလိုက်တာနဲ့သူကတော့လှုပ်ရှားပြောင်းလဲသွားပြီပေါ့နော်3စက္ကန့်စာ animation လေးဖြစ်သွားတယ်ဒီဒါလေးကို play ကြည့်မယ်ဆိုရင်သူကခုလိုမျိုးလေး position ရွေ့ရှားသွားတာလေး animation လေးဖြစ်သွားပါတယ်အဲ့ဒါတော့ keyframe သဘောတရားအခြေခံပါပဲအဲ့တော့ 4 main keyframe မှာဆိုရင်ဒါ number 1ဖြစ်တဲ့ position ပါပဲအဲ့တော့၄ခုထဲမှာ number 1က position ပြီးရင် number 2ကကြတော့ဗာလဲဆိုတော့ scale ဖြစ်ပါတယ် scale ဆိုတာတော့အရွယ်အစားအဲ့တော့ဒီ position ဒီနေရာတွေပဲကျွန်တော်တို့ကပြောင်းလဲရွေ့ရှားရုံနဲ့မကသေးပါဘူးနောက်ထပ်အရေးကြီးတာကတော့အရွယ်အစားတွေကလည်းငယ်ရာကြီးရာငယ်စသဖြင့်ပေါ့နော်အဲ့လိုမျိုးလေးတွေကိုလည်းကျွန်တော်တို့ကလှုပ်ရှားပြောင်းလဲတာကိုလည်း animation ထဲမှာပါပါတယ်အဲ့တော့ scale ကိုခေါ်မယ်ဆိုရင်အားနဲ့ခေါ်ရမလဲဆိုတော့ s ဖြစ်ပါတယ်သူက scale ဖြစ်တဲ့အတွက်ကြောင့်မို့သူရဲ့ scale ဆိုတဲ့စလုံးရဲ့အစ s position ရဲ့အစဖြစ်တဲ့အတွက်ကြောင့်မို့လို့ b ပေါ့နော်အဲ့လိုမျိုးလေးတွေအလွယ်မှတ်ထားလို့ရပါတယ်အဲ့တော့ s ကိုနှိပ်ကြည့်လိုက်မယ်ဆိုရင်scale ပေါ်လာပြီ scale ပေါ်လာတဲ့ခါကျရင်ခုန position လေးကပြန်ပြောက်သွားတယ် position ကိုပြန်ပြီးတော့ခေါ်ချင်တယ်ဆိုရင် p ပြန်နှိပ်မယ်ပေါ့နော်ဆိုရင်ခုန position ပြန်ပေါ်လာမယ်အခုကတော့ position ကတော့ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ s ကိုပြန်နှိပ်လိုက်ရအောင် scale လေးကိုလုပ်ကြည့်ရမယ် position ကိုမမြင်ရပါမယ် position မှာလောက်ထားတဲ့ keyframe တွေကတော့ပျောက်ပြတ်သွားမှာမဟုတ်ပါဘူးသူကခဏ hide ထားတဲ့သဘောပါပေါ့နော် position keyframe တွေကတော့ရှိပါတယ်ရှိတဲ့အတွက်ကြောင့်မို့သူက play မယ်ဆိုရင်လည်းသူလှုပ်ရှားတာကိုမြင်နေအောင်မှဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် scale လေးကိုကျွန်တော်ကြည့်ကြည့်ရအောင်scale ကသူ့ရဲ့ normal scale က100.100ပေါ့နော်အဲ့ဒါတော့100ဆိုတာတော့ x ရဲ့အရွယ် x ဆိုတာဘယ်ညာအရွယ်ပေါ့နော်ဒီနောက်က100ကတော့ y ရဲ့အရွယ်ပေါ့နော် y ဆိုတာပေါ်အောက်နော်အမြင့်ပေါ့နော်အဲ့တော့ scale animation ကိုဘယ်လိုလုပ်မလဲဆိုတော့ဒီ0စက္ကန့်ဆိုတဲ့အချိန်မှာဒီရွယ်စားတိုင်းပဲထားမယ်ပြီးရင်နောက်3စက္ကန့်ဆိုတဲ့အချိန်မှာကျတော့သူ့ကို2ဆကြီးသွားမယ်ပေါ့နော်200လောက်ကြီးသွားမယ်ဆိုတာမျိုးကျွန်တော်လုပ်ကြည့်ချင်တယ်အဲ့တော့အရင်ဆုံးဘာလုပ်ရမလဲဆိုတော့ဒီ0စက္ကန့်ပေါ့နော်စစချင်းဒီအချိန် timeline indicator လေးဒီ0စက္ကန့်မှာရှိနေတဲ့အချိန်မှာဒီအရွယ်စားတိုင်းတန်ဖိုးတိုင်းဖြစ်အောင်သူ့ကိုသိဖို့အတွက်ကိုမလုပ်ပေးရမလဲဆိုတော့ keyframe button လေးကိုနှိပ်လိုက်ရမယ်နှိပ်လိုက်မယ်ဆိုရင်ဒီမှာသူက record လုပ်လိုက်ပြီပေါ့နော်ဒါဆိုဒီ0စက္ကန့်မှာဒီတန်ဖိုးတိုင်း scale ရဲ့တန်ဖိုးဒီတန်ဖိုးတိုင်းပဲသူကအများအားမှတ်မိနေတော့မယ် record လုပ်ထားပြီပေါ့နော်အဲ့တော့နောက်ထပ်3စက္ကန့်အချိန်ကိုရွှေ့လိုက်မယ်3စက္ကန့်အချိန်လေးကိုလက်တဲ့နည်းနဲ့ရွှေ့ပါဒီကနေတန်းပြီးထောက်လဲရပါတယ်3စက္ကန့်ရောက်ပါပြီโอเค3စက္ကန့်မှာကျွန်တော်ဘယ်လောက်ထားမလဲဆိုတော့2ဆဆို200ထားမယ်ပေါ့နော်အဲ့တော့200ဆိုတော့200ဆိုပြီးထည့်လိုက်မယ်200ဖြစ်သွားပြီကြောင်းလဲသွားပြီဆိုတဲ့အတွက်ကြောင့်မို့လို့ keyframe ကလည်း automatic keyframe ပေါ်လာပြီပေါ့နော် keyframe တုံးလေးပေါ်လာပြီအဲ့တော့ဒီ keyframe တုံးလေးကပါလဲဆိုတော့3စက္ကန့်မှာရှိရမယ်ဒီ200ဆိုတဲ့ scale 200ဆိုတဲ့တန်ဖိုးကိုသတ်မှတ်ချက်ပေးလိုက်တာပေါ့နော် record ပေးလိုက်တာဖြစ်ပါတယ်အဲ့ဒါလေးကျွန်တော်တို့က space bar လေးနှိပ်ပြီးတော့ play ကြည့်လိုက်မယ်ဆိုရင်အတုံးလေးကဖြည်းဖြည်းနဲ့ကြီးသွားတယ်ပေါ့နော် position ကတော့ခုနအတိုင်းပဲ keyframe ပေးထားပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့
ဘယ်ကနေညာကိုသွားနေမယ်အခု scale ပါထပ်ပြီးတော့ keyframe ပေးလိုက်တဲ့အတွက်ကြောင့်မလို့100တန်ဖိုးကနေဖြည်းဖြည်းချင်း200တန်ဖိုးကိုကြီးသွားတယ်ပြောင်းလဲသွားတယ်ပေါ့နော်အရွယ်စားလည်းပြောင်းလဲသွားတယ် position ဒီနေရာလည်းပြောင်းလဲသွားတယ် animation ဒါဆိုရင်နှစ်မျိုးနှစ်စား keyframe နှစ်မျိုးနှစ်စားသိလိုက်ရပြီအခုကကြတော့ဗာလဲဆိုတော့ position keyframe အခုတော့ပြသွားတာကတော့ scale keyframe ဖြစ်ပါတယ် okay အဲ့ဆိုရင်တတိယမြောက် keyframe ကဗာလဲဆိုရင် rotation ဖြစ်ပါတယ် rotation ဆိုတာတော့ကျွန်တော်လဲပတ်တာပေါ့နော်လဲပတ်ချင်းဆိုတဲ့ကိစ္စကလည်းကျွန်တော်ဒီ animation မှာရေးကြည့်ပါတယ်အဲကြောင့်သူက four main keyframe နဲ့မှာတတိယမြောက်အနေနဲ့ပါဝင်ခြင်းဖြစ်ပါတယ် rotation ရဲ့ shortcut ကလေးကြဘယ်လိုခေါ်ရမလဲဆိုတော့ rotation ဆိုတော့သူ့ရဲ့စကားလုံးရဲ့ထိပ်စဖြစ်တဲ့ R ပေါ့နော်အဲ R လေးကိုနှိပ်လိုက်မယ်ဆိုရင် rotation ပေါ်လာပါလိမ့်မယ်ခုန scale ကိုပြန်ပြောက်ပါလိမ့်မယ်နော် rotation မှာကြည့်မယ်ဆိုရင် rotation မှာရှေ့မှာ0နောက်မှာအမြောက်နောက်က plus 0.0 degree ဆိုတာလေးကိုမြင်ရလိမ့်မယ်နော်အဲ့ဒါဘာသဘောကိုပြောတာလဲဆိုရှေ့က0ကကြတော့ revolution ဖြစ်ပါတယ်အပတ်ရေပေါ့နော်ဘယ်နှစ်ပတ်တစ်ပတ်နှစ်ပတ်သုံးပတ်လာစသဖြင့်ပေါ့နော်ဒီအနောက်က 0.0 degree ဆိုတာကတော့သူက degree ပေါ့နော် angle ကိုခေါ်ပါတယ်ဒီ angle လေးကိုကျွန်တော်လှည့်မယ်ဆိုရင်ဒါဆိုရင်25 degree 30 degree စသဖြင့်ပေါ့နော်90 degree ဆိုရင်သူက downman ဖြစ်သွားမယ်အဲ့ဒါအလုံးသိကြပါတယ်ဒီဆက်ဝိုင်းတစ်ခုမှာတစ်ပတ်ပြည့်မယ်ဆိုရင်စုစုပေါင်း360 degree ရှိတယ်ဆိုတာပေါ့နော်360ဖြစ်သွားမယ်ဆိုရင်ဒီမှာ1ဖြစ်သွားတယ်တစ်ပတ်ဖြစ်သွားတယ်ပေါ့နော်အဲ့သဘောတရားလေးရှိပါတယ် okay အဲ့တော့အဲ့ဒါလေးကိုသိထားမယ်ဆိုရင်အနောက်ကကြတော့ angle degree ဖြစ်ပါတယ်ဒီအရှိကအကွက်ကလေးကကြတော့အပတ်ရေဖြစ်ပါတယ်အဲ့တော့လောလောဆယ်သူ့ကိုလည်းကျွန်တော်တို့က0ဆိုတဲ့အချိန်မှာ timeline indicator လေး0 second အချိန်မှာသူ0တွေပဲထားမယ်ပေါ့နော်ပတ်ရေ0တွေပဲထားပဲအဲ့တော့ဒီတိုင်းကိုကျွန်တော်ခုနလိုပဲ rotation ကိုဒီ0 second ဆိုတဲ့အချိန်မှာဒီတန်ဖိုးအတိုင်းပဲနေပေါ့နော်ဒီလက်ပတ်မှုလုံးဝ0အတိုင်းပဲနေဆိုတဲ့သတ်မှတ်ချက်မျိုးကိုပေးဖို့အတွက်ကို keyframe button လေးကိုကျွန်တော်ကလေးတစ်ချက်နှိပ်လိုက်ပါမယ်အဲ့ဒါဆိုရင်ဒီမှာ keyframe တုံးလေးပေါ်လာပြီ okay အဲ့တော့3 second ကိုထပ်ပြီးတော့သွားလိုက်မယ်3 second ကိုသွားပြီးတော့3 second မှာကြာကျွန်တော်ဘယ်နှစ်ပတ်လောက်လဲပတ်မလဲဆိုတော့ကျွန်တော်တစ်ပတ်ပဲလဲလိုက်ရအောင်1လို့ပဲထည့်လိုက်မယ်ပေါ့နော်1ဒါဆိုရင် keyframe တုံးလေးပေါ်လာပြီသူ့ကို home key လေးနှိပ်ပြီးအစအနေပြန်သွားကြည့်ရအောင်okay ဒါဆို rotation လေးပါသွားပြီဖြစ်ပါတယ်ဒါဆိုရင်ဒီ animation မှာက3မျိုးပါပြီပေါ့နော်ပထမဆုံးက position ဘယ်ကနေညာကိုရွေ့တာဒီနောက်တစ်ခုက scale ပုံမှန်ရွယ်စားအနေနဲ့2ဆကြီးသွားတာအခုတတိယမြောက်ဖြစ်တဲ့ rotation တစ်ပတ်လဲသွားတာပေါ့နော်အဲ့လိုမျိုးလေးရပါလိမ့်မယ် okay အဲ့ဒါဆိုရင်ဒီ four main keyframe မှာ3မျိုးဖြစ်သွားပါပြီပထမတစ်မျိုးက position ပြီးရင်ဒုတိယက scale အခုတတိယအခုလောက်ထားတဲ့ဟာကတော့ rotation လဲပတ်မှုဖြစ်ပါတယ် okay နောက်ဆုံးတစ်ခုကျန်ပါတယ်နောက်ဆုံးတစ်ခုကတော့ဘာလဲဆိုရင် opacity လို့ခေါ်ပါတယ် opacity ဆိုတာကတော့ဘာလဲဆိုရင်ပေါ်ရာကနေပျောက်တာပျောက်ရာကနေပေါ်လာတာ opacity လို့ပြောလို့ရပါတယ် opacity ကလည်းအဲ့လိုမျိုးပဲအသုံးတည့်ပါတယ်သူကလည်းဒီပြောင်းလဲမှုတွေမှာဘာမှမရှိတဲ့ဒီလိုမျိုးမဲနေတဲ့ဗလာကြီးကိုဖြည်းဖြည်းချင်းပေါ်လာတာမျိုးပေါ့အဲ့ဒါကလည်း animation လှုပ်ရှားပြောင်းလဲတာပါပဲပြောင်းလဲမှုတစ်ခုလည်းဖြစ်ပါတယ်အဲ့တော့ဘယ် image တစ်ခုကဘယ်လိုပဲပြောင်းလဲပြီးဟေးဆိုရင်သူက animation လို့ပြောလို့ရပါတယ်အဲ့တော့ opacity ကိုခေါ်မယ် opacity ကျတော့သူ့ရဲ့အစကထိပ်စစလုံးဖြစ်တဲ့ O မဟုတ်တော့ပါဘူးသူကျတော့ T ဖြစ်ပါတယ်သူရဲ့ shortcut ကကျတော့ခုန position တို့ scale တို့ rotation တို့လိုမျိုးထိပ်စစလုံးတွေမဟုတ်တော့ဘဲနဲ့သူရဲ့ shortcut ကတော့ T လို့ပဲသိထားမှာဖြစ်ပါတယ်အဲ့တော့ T လေးကိုနှိပ်လိုက်မယ်ဆိုရင် opacity ပေါ်လာပါလိမ့်မယ် O shortcut ဘာကြောင့်ပေးလဲဆိုတော့ O ဆိုတာကတော့နောက်ပိုင်းမှာအရေးပါတဲ့ I နဲ့ O နဲ့ရပါတော့ဒီထိပ်စနဲ့အဆုံးကိုသွားတဲ့ shortcut တွေနဲ့ရောနေမှာဖြစ်တဲ့အတွက်ကြောင့်မလို့ O မပေးကြခြင်းဖြစ်ပါတယ်အဲကြောင့် T ကိုပဲပေးထားတာဖြစ်ပါတယ် opacity ကျတော့ 100% ဆိုတာပဲပြထားလိုက် 100% ဆိုတော့အပြည့်အဝမြင်နေရတယ်ပေါ့နော် visible ဖြစ်နေတယ်ပေါ်နေတယ်ပေါ့နော်အဲ့တော့ 100% ထက်နည်းမယ်ဆိုရင်သူကပေါ်ရာနေဖြည်းဖြည်းချင်းနေမှိန်သွားမယ်ပြီးရင်0ဆိုရင်သူကလုံးဝပျောက်ကွယ်သွားမယ်ပေါ့နော်အဲ့တော့အဲ့လေးကိုသိကြအောင်သိရအောင်ပေါ့နော်အဲ့လေးကိုဖြည့်ပြီးတော့ adjust လုပ်ကြည့်ရအောင်နည်းသွားတာနဲ့ဖြည်းဖြည်းချင်းမှိန်သွားမယ်မှိန်သွားရာနေဖြည်းဖြည်းချင်းနောက်ဆုံးမှာလုံးဝပျောက်ကွယ်သွားမယ်0ဆိုရင်လုံးဝပျောက်ကွယ်သွားမယ်နော်အဲ့လိုမျိုးလေးရှိပါတယ်အဲ့တော့ဒီမှာ0ဆိုတဲ့အချိန်မှာဟုတ်လားလုံးဝပေါ်နေပေါ့နော်0ဆိုတဲ့အချိန်မှာလုံးဝပေါ်နေမယ်100တိုင်းထားမယ်ဆိုတော့ opacity လေးကိုကျွန်တော်က100ဆိုပြီးတော့အဲ့တိုင်းလေးပဲ keyframe ပေးလိုက်မယ်ပြီးရင်အဲ့လိုပဲ3 second ဆိုတဲ့အချိန်ကိုသွားလိုက်မယ်3 second ဆိုတဲ့အချိန်မှာကျတော့0ထိပျောက်သွားမယ်เนาะအဲ့လိုပဲ keyframe တစ်ခုဖြစ်သွားပြီအဲ့တော့
0ဆိုတဲ့ second မှာကသူ့ရဲ့ opacity တန်ဖိုးက100ဖြစ်ပြီးတော့3 second အရောက်မှာ opacity တန်ဖိုးက0ဖြစ်သွားမယ်နော်အဲ့ဒါလေးရှိတယ်အဲ့တော့အစကိုသွားပြီးတော့သူ့ space bar လေးနဲ့ play ကြည့်လိုက်မယ်ဆိုရင်နော်လဲနေရင်ကြီးရင်ဖြည်းဖြည်းနဲ့ပြီးရင်ပျောက်သွားတယ် opacity ဆိုတာကတော့ဒီသဘောတရားပဲဖြစ်ပါတယ်ဒါဆိုရင်ခုကပေါ်နေရကနေပျောက်သွားတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုပဲသူ့ရဲ့ပြောင်းပြန်ဆန့်ကျင်ဘက်ဆိုရင်တော့ပျောက်နေရကနေပေါ်သွားတာလည်းလုပ်လို့ရမှာပေါ့နော်အဲ့တော့ဒါစစချင်းမှာသာ opacity ကို0ပေးထားမယ်ဆိုရင်အဆုံးမှာဒီအဆုံးဖြစ်တဲ့3 second ဆိုတဲ့အချိန်မှာ100ပေးထားမယ်ဆိုရင်သူကပျောက်ရနေပြီးမှပေါ်လာမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ပြန်ပြီးပြုပြင်မယ်ဆိုရင်ဟို0မှာသူ့ကိုကျွန်တော်ဒီတိုင်းလေးပဲ0ထားလိုက်မယ်ပြီးရင်ဒီ3 second ဆိုတဲ့အဆုံးကိုအဲ့မှာတစ်ခါအရေးကြီးတဲ့မှတ်သားကြတစ်ခုရှိပါတယ် keyframe တုံးပေးထားပြီးသားဟာကိုကျွန်တော်က keyframe တုံးလေးရှိပြီဆိုရင် shortcut နဲ့တန်းပြီးတော့သွားလို့ရပါတယ်အဲ့ဒါဘာနဲ့သွားလဲဆိုတော့ညာဘက်က keyframe တုံးလေးတွေကိုသွားမယ်ဆိုရင် K ဖြစ်ပါတယ်ဘယ်ဘက်က keyframe တုံးလေးတွေစီကိုသွားမယ်ဆိုရင် J ဖြစ်ပါတယ်အခုညာဘက်က keyframe တုံးလေးစီကိုတန်းသွားမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော် K ဆိုတာလေးကိုနှိပ်လိုက်မယ်ဆိုရင်ဟောဒါဆိုရင် keyframe ကိုတန်းရောက်သွားပြီပေါ့နော်အဲ့တော့3 second ကိုခုနလိုမျိုးဒါတန်းနေပေါ့ဒီကနေရိုက်ပြီးတော့သွားနေကြလဲမလို့ဒီကနေထောက်ပြီးတော့သွားနေကြအောင်တကယ်လို့များဒီနောက်မှာ keyframe တွေထပ်ရှိအောင်မယ်ဆိုရင်အဲ့လိုပဲ K လေးတွေနဲ့ထပ်ပြီးတော့သွားလို့ရတယ်ပေါ့နော်တကယ်လို့ဟိုရှေ့ကိုဒီရှေ့က keyframe စီကိုသွားခြင်းနဲ့ဆိုရင်တော့ J လေးနှိပ်လိုက်ရင်ဒီဘက်က keyframe ကိုလာတာဖြစ်ပါတယ် timeline indicator လေးရောက်သွားပါလိမ့်မယ်ညာဘက်က keyframe စီကိုသွားမယ်ဆိုရင် K လေးနှိပ်လိုက်ရင်ဒီလိုလေးရောက်သွားပါလိမ့်မယ်အဲ့တော့ဒီမှာဆိုရင်အခုကဒီ3 second မှာကျတော့လုံးဝပေါ်ခြင်းနဲ့ဆိုတော့ဒီမှာ100ဆိုပြီးတော့ကြောင်းရိုက်လိုက်မယ်ဆိုရင်ဒါဆိုပေါ်သွားပြီအဲ့တော့ခုနရဲ့စက်ညင်ဘက်ကြောင်းလဲမှုဖြစ်သွားပါလိမ့်မယ်စသချင်းမှာ0 opacity ဖြစ်တဲ့အတွက်ကြောင့်မလို့သူလုံးဝမမြင်ရဘူးပျောက်ကွယ်နေလိမ့်မယ်ပြီးရင်ဖြည်းဖြည်းချင်းနဲ့သူပေါ်လာမယ်ပေါ်ရင်းနဲ့သူကြီးပြီးတော့လဲလာမယ်ပေါ့နော် Okay ဒါကတော့ 4 main keyframe animation တွေရဲ့အခြေခံသဘောတရားဖြစ်တဲ့ 4 main keyframe ဖြစ်ပါတယ်ပြီးရင်တစ်ခုက opacity position ကိုပြန်ခေါ်ချင်တယ်ဆိုရင်ခုနလို P လေးပြန်နှိပ်လိုက်မယ်ဆိုရင် position ပြန်ပေါ်လာလိမ့်မယ်အဲ့ဒါဆိုရင်မေးစရာရှိတယ် position ကိုလည်းမြင်နေတယ်ဗျာ scale လေးကိုလည်းမြင်နေတယ်အဲ့ဒါဆိုဘယ်လိုလုပ်ရမလဲဆိုရင် scale ဒီတိုင်းကျွန်တော်တို့က scale ခေါ်လိုက်မယ်ဆိုရင် S ကိုနှိပ်လိုက်မယ်ဆိုရင် position ကပျောက်သွား P ကိုနှိပ်လိုက်မယ်ဆိုရင်လည်း scale ကပြန်ပျောက်သွားအဲ့တော့ဒီ position scale ကိုနှိပ်လိုက်တဲ့အချိန်မှာ position ကိုလည်းပြန်မပျောက်ချင်အဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ shift key လေးဖြည့်ပြီးတော့ scale ကို S ကိုနှိပ်ရမှာဖြစ်ပါတယ် shift နဲ့ S နဲ့နှိပ်မယ်ဆိုရင်ဒါဆိုရင်နောက်အသစ်တစ်ခုအနေနဲ့ scale ပေါ်လာပြီးတော့ဒီကိုအဟောင်းခေါ်ထားပြီးသားဖြစ်တဲ့ position ကလည်းပျောက်မသွားပါဘူးအဲ့လိုပဲ rotation ကိုခေါ်တဲ့အခါမှာလည်းဒီ scale ရော position ရောရှိနေသေးခြင်းနဲ့ဆိုရင် shift နဲ့ R လေးကိုနှိပ်လိုက်မယ်ဆိုရင်ဒီလိုမျိုးသုံးခုစလုံးပေါ်လာမယ်အဲ့လိုပဲခုနလို opacity ကိုလည်းခေါ်မယ်ဆိုရင် shift နဲ့ T နဲ့ခေါ်လိုက်ရင်ဒါဆိုရင်ကျွန်တော်တို့ခုန keyframe လုပ်ခဲ့တဲ့၄မျိုးစလုံးကိုပြန်မြင်ရမှာဖြစ်ပါတယ်အဲ့ဒါတွေမြင်ချင်မှုဆိုတော့ကျွန်တော်ဒီလိုမျိုးလေးပိတ်လိုက်ရင်ဒါအကုန်လုံးမမြင်ရတော့ဘူးเนาะ okay နောက်တစ်ခုမှတ်သားစရာရှိတာကဘာလဲဆိုရင်ဒီ keyframe တွေကို keyframe ပေးထားတဲ့ animation တွေပေါ့ layer တစ်ခုကိုကျွန်တော်တို့ select မှတ်လိုက်ပြီးအဲ့ layer ထဲမှာဘာတန်မိုးတွေကို keyframe ပေးထားလဲဆိုတာရုပ်တရက်မသိရဘူးဖြစ်နေတယ်အဲ့လိုမျိုးမှာဆိုရင် keyframe တွေကဒီသူ့အောက်မှာကျွန်တော်တို့ keyframe လုပ်ထားတဲ့ keyframe လေးတွေကိုပေါ်ကျင်နေဆိုရင် keyboard ကနေတန်းခေါ်လို့ရပါတယ်အဲ့ဒါဘာနဲ့ခေါ်လို့ရလဲဆိုတော့ shortcut က U ဖြစ်ပါတယ် U key လေးနှိပ်လိုက်ရင်ကျွန်တော် keyframe ပေးထားခဲ့တဲ့အမျိုးအစားတွေမှန်များပေါ်လာလိမ့်မယ်ပေါ့နော်အဲ့ဒါနောက်ပိုင်း effect တွေထည့်ထားမယ်ဆိုလဲ effect keyframe ပေးထားမယ်ဆိုရင်သူ့ရဲ့ effect မျိုးအစားနဲ့တော့အကုန်လုံးတန်းစီပြီးပေါ်လာမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော် keyframe ပေးထားတာဒီ၄မျိုးပဲဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ၄မျိုးစလုံးပေါ်လာတာဖြစ်ပါတယ် Okay ဒါကတော့ဒီ animation တွေရဲ့အခြေခံသဘောတရားဖြစ်တဲ့ 4 main keyframe ဖြစ်ပါတယ် Okay အခုဆိုရင်တော့ဒါ keyframe နဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ကြလဲ keyframe ဆိုတာဘာလို့ဆိုလိုတာလဲဆိုတော့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့အားလုံးနားလည်သဘောပေါက်လောက်ပြီလို့ယူဆပါတယ်တကယ်လို့များမရှင်းလင်းတာရှိလို့ပဲဖြစ်စေအကြံပြုဆွေးနွေးချင်တာရှိလို့ပဲဖြစ်စေကျွန်တော်ရဲ့ဒီဗီဒီယိုလေးရဲ့အောက်မှာရှိတဲ့ comment မှာရေးပေးသွားကြဖို့ကိုလည်းပြောချင်ပါတယ်နောက်ထပ်လာမယ့် lesson တွေကိုကြည့်ရှုဖို့အတွက်ဆိုရင်တော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးထားကြဖို့ပြောချင်ပါတယ်ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါရစေနောက်ဗီဒီယိုတွေကြမှာထပ်ပြီးတော့ဆုံတွေ့ကြပါ